နိုင်ငံတော်အကူအညီအမစစ်တပ်အားနာသိင်ခဲတဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကနေအခုနှစ်မေလအထိ16လတာကာလအတွင်းမြေမြုပ်မိုင်းနဲ့စစ်လက်ကျန်ပစ္စည်းပေါက်ကွဲမှုတွေကြောင့်အယက်သားတရာကျော်တိဆုံခဲတယ်လို့ကုလသမဂ္ဂအပြည်ပြည်ဆိုင်ရာကလေးများရံမုံဝေးဖွဲ့ UNICEF ကထုတ်ပြန်ပါมาတယ် UNICEF မြန်မာရဲ့မြေမြုပ်မိုင်းနဲ့ပေါက်ကွဲစေတတ်တဲ့ပစ္စည်းပြည့်ရတွေကိုစောင့်ကြည့်လေ့လာချက်တွေအရအဲဒီ16လတာကာလအတွင်းမှာပေါက်ကွဲမှုဖြစ်ရပေါင်း144ကြိမ်ဖြစ်ပွားခဲ့ပြီး အကြ eta ပြည်သူ139သိမ်းဆုံးခဲ့တာ၊ဒရယာရရှိခဲ့သူ309ရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဒေသခံတွေအနေနဲ့ရှမ်းပြည်နယ်မှာအများဆုံးဖြစ်ပွားခဲ့ပြီးကချင်ပြည်နယ်၊ရခိုင်ပြည်နယ်နဲ့စကိုင်းတိုင်းတွေမှာလည်းပေါက်ကွဲမှုဖြစ်စဉ်တွေဖြစ်ပွားခဲ့ပါတယ်။ UNICEF မြန်မာရဲ့အစည်းအဝေးခန်းစားရာစစ်တပ်အနာသိမ်းနဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလကနေဒီဇင်ဘာလအထိမိုင်းနဲ့ပေါက်ကွဲစေတတ်တဲ့ဖြစ်စဉ်တွေကြောင့် အယတားပြည်သူ၈၆ဦးတိစုံခဲ့တယ်လို့ဒံယာရရှိခဲ့သူ၁၈၀ဦးရှိခဲ့ပါတယ်။ဒါပြင်အခုနှစ်ဇန်နဝါရီလကနေမေလအထိငအားလာတာကာလအတွင်းပောက်ကွဲမှုတွေကြောင့်အယတား၃၃ဦးတိစုံခဲ့ပြီးဒံယာရရှိခဲ့သူ၁၂၉ဦးရှိခဲ့တယ်လို့ဆိုထားပါတယ်။ UNICEF မြန်မာကတော့စစ်တပ်အာဏာသိမ်းပြီးနောက်မြေမြုပ်မိုင်းနဲ့စစ်လက်ကျန်ပစ္စည်းပောက်ကွဲမှုတွေကြောင့်အယတားပြည်သူတိစုံမှုတိတိတတ်တာမြင့်တက်လာတယ်လို့ထုတ်ပြန်ထားပါတယ်ရှင်။